ုန်းကြီးဟောဖို့စိတ်ကူးထားတာသူဆိုတဲ့လက္ခဏာဟာဘယ်လိုလဲလို့သူတော်ကောင်းရဲ့အကြောင်းကိုဟောပေးမယ်ယောဝေကတင်ညုကတဝေတိတိရောကလျာဏမိတောတံလှပတ္တိဟောတိဒုက္ခတာတက္ကိစ္စကရောတိကိစ္စံတထဝိတံသဗ္ဗုရိတံဝတ္တန္တိယောတိရောငကိုမူလတက္ခံရသဖြင့်ဘဝနောင်နှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်အကျဉ်ပညာရှင်သည်ဝေစင်စစ်ဧကံအမှန်စိတ်ထားရိုးဖြောင်သောအပြင်ကတင်ညူသူတစ်ပါးတို့ပြုထားအဖူးမြတ်ကျေးဇူးကိုအထုရှိသည်၍သိလေရှိသည်၎င်းကတဝေဒီသူများပြုအားကျေးဇူးရကိုတတ်သည်၍မှတ်သည်၍ဆက်လေရှိသည်၎င်းဟုတ်တော်အဖြစ်၍ဒုက္ခတာမိမိကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖို့ပေါင်းအထိမိကောင်းရှိသည်တန်လှပါတိထိုမိကောင်းလဲအသေးဆွေမြအမြဲမပြာစိကလေးရှိသည်ဟုတ်တော်အဖြစ်၍ဒုက္ခတာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန့်ထောက်မဲ့မူဆင်းရဲသူ၏ကိစ္စံစသောနေရေစေဝါပေလျက်လှုပ်ကြွဲသမှုကိစ္စစုကိုတက္ကိစ္စံကရောတိကိုချင်းသာနာတနာညာလျက်မြတ်စွာပုံသေးပြုစုတတ်ပေ၏တထဝိတံသောကလူဂုံအင်းဆုံးလင်းစေဆုံးလင်းပေသည့်ပညာရှိအပေါင်းသူတော်ကောင်းကိုသဗ္ဗုရိတံမြင့်ထက်မြင့်သည့်အကျင့်လုံးကောင်းသူတော်ကောင်းဟု၍အာဝတ္တန္တိဖယားသာသာပုဂ္ဂိုလ်များကလေးစားကြည်ပြုချီးမွမ်းတော်မူကြလေတည်းတထာဝိတံသောကလူဂုံအင်းဆုံးလင်းစေပြီတထာဝိတံသောကလူဂုံအင်းဆုံးလင်းလေပြီပညာရှိအပေါင်းသူတော်ကောင်းကိုသဗ္ဗုရိတံဘဝနောက်နှောင်းကောင်းတဲ့ကောင်းမြည်လမ်းကြောင်းတည်ထွင်သူတော်စင်ဟု၍ဝတ္တန္တိဖယားသာသာပုဂ္ဂိုလ်များကလေးစားကြည်ပြုချီးမွမ်းတော်မူကြကုန်၏တဲ့သဗ္ဗုရိတဆိုတာဘယ်လိုပုဂ္ဂိုလ်တုံးကိုယောတိရောငကိုမူလတက္ခံရသဖြင့်ဘဝနောင်နှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်အကျဉ်ပညာရှင်သည်အားလုံးစိတ်တွေဟာလေကိုပြန်သွင်းထားလိုက်ကြဘုန်းကြီးကဘုန်းကြီးကိုပြန်ပြီးတော့စိတ်ထားမယ်ယခုအလှရှင်ဖြစ်တဲ့ဆရာဝန်ကတော်တို့ကငါသဗ္ဗုရိတဂုံအင်္ဂါနဲ့ပြည့်စုံသလားမပြည့်စုံဘူးလားပြည့်စုံရင်ဘယ်လောက်ပြည့်စုံတယ်လို့ဆိုတာကိုစဉ်းစားရအောင်ကိုစိတ်ကအာယုံပြုထားလိုက်ကိုရဲ့တဘဝတသက်တာလာခဲ့တဲ့အကြောင်းအရာတွေပြန်ပြီးတော့စဉ်းစားရင်ဒီဂုံနဲ့ဒီအင်္ဂါနဲ့တော့ငါပြည့်စုံတယ်ပြည့်စုံတာမှဘယ်လောက်ပြည့်စုံတယ်သို့မဟုတ်ဒီအင်္ဂါတော့ငါလိုနေသေးတယ်အဲ့ဒါစဉ်းစားရအောင်လေယောတိရောငကိုမူလတက္ခံရသဖြင့်ဘဝနောင်နှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်အကျဉ်သူတော်စင်သည်ငကိုမူလတက္ခံရသဖြင့်လို့ဒါလေးစဉ်းစားရမယ်ဘုန်းကြီးတို့တွေဟာဓာတ်တွေစုပေါင်းနေတဲ့ခန္ဓာကိုယ်ဒီဥပမာစက္ခုဓာတ်သောတဓာတ်မျက်စိထဲမှာစက္ခုဓာတ်စက္ခုပတာရဓာတ်ရှိတယ်နားထဲမှာသောတဓာတ်သောတပတာရရှိတယ်နားကောင်းထဲမှာဂာနဓာတ်ဂာနပတာရရှိတယ်အဲ့လိုစသည်ဟရိယထဲမှာမနောဝိညာဏဓာတ်စိတ်ဝိညာဉ်တွေရှိတယ်ဟုတ်ဒီပြင်စိတ်ဝိညာဉ်မှတပါးစေတသိက်တွေဆိုတဲ့တရားတွေဓ
တချို့သောရုပ်တွေကဓမ္မဓာတ်အလုံးဒီခန္ဓာကိုယ်ဟာဓာတ်ကောင်ကြီးယောတိရောငကိုမူလဓာတ်ခံရသဖြင့်လို့ဆိုတော့အဲ့ဒီဓမ္မဓာတ်ထဲကဘုန်းကြီးတို့ဒီဓာတ်ခံတွေဘဝတန္တရာမှာဓာတ်ကောင်ကြီးအဖြစ်နဲ့လာရကအဲ့ဒီဓာတ်ခံပါလာတယ်မကောင်းတဲ့သူကမကောင်းတဲ့ဓာတ်ခံပါလာတယ်ကောင်းတဲ့သူကကောင်းတဲ့ဓာတ်ခံပါလာတယ်ဒါဟာကလေးကိုဘုန်းကြီးတို့မယုံကြည်နိုင်တဲ့သူများအတွက်ထပ်ပြီးတော့စဉ်းစားကြအောင်ဆိုရဲ့ဒီကလေးတယောက်ဖွားမြင်လာတယ်ဆိုတော့ဒီမိဒီဖအတူတူပဲသွေးသားတွေဖြည့်ပြီးတော့ပေါက်ဖွားလာတဲ့သားသမီးစိတ်ချင်းတူရလားမတူပါဘူးကောင်းပြီအရေးအချင်းညံချင်းတူရလားမတူပါဘူးကောင်းပြီလုံးလာဝရိယချင်းတူရလားမတူပါဘူးထာသံဒီတမိတဖတဲ့ပေမဲ့အချိန်ချင်းကဟိုအကြီးနဲ့အငဲနဲ့အလတ်နဲ့ဆိုတာတွေကွဲလို့မတူတာထင်ပါရဲ့လို့ဆိုတော့အမွှာမွေးယောက်ျားကလေး2ယောက်မိန်းကလေး2ယောက်အမွှာမွေးတဲတူဖို့ကောင်းတယ်မိသွေးဖသွေးတသွေးတဲ့အဲ့ဒါရှင်းစင်နောက်ဆင်မွေးလာတဲတူဖို့ကောင်းရုပ်ချင်းကတော့သွေးသားကိုအကြောင်းတွေကများစွာအထောက်ပံ့ရတော့ရုပ်ချင်းကအတော်တူတယ်တခါတခါခွဲမရအောင်တူတယ်စိတ်ချင်းပဲနဲ့နေတော့မတူလိုက်တာဉာဏ်ချင်းပဲနဲ့နေတော့မတူလိုက်တာလုံးလာဝိရိယချင်းပဲနဲ့နေတော့မတူလိုက်တာဟောနောက်တော့အကျိုးပေးခြင်းကိုဟောမတူလိုက်တာနောက်ဆုံးယောဂဗျာရခြင်းကိုမတူလိုက်တာသေတော့ကောမတူလိုက်တာဩတယောက်မတူတာထောက်လို့ရှိရင်ဖြင့်ဓာတ်ခံခြင်းကွဲလာပြီယောတိရောငကိုမူလဓာတ်ခံရသဖြင့်ဘဝနောင်နှောင်းကောင်းတဲ့ကောင်းဖို့လမ်းရောက်တည်ထွင်အကျင့်ပညာရှင်သည်စဉ်းစားရမယ်ဘုန်းကြီးကမစင်းမစားပဲနဲ့နမောနမဲ့နဲ့ကြီးလာတဲ့သူတွေကိုတဲမကျေနပ်စဉ်းစားစားနဲ့ဆိုတဲ့စကားကိုပြောရအောင်မယ်ဒီဘုန်းကြီးတို့ဟာတကန့်စီစဉ်းစားတာဟာအမှန်တန်ကောင်းတယ်ဟိုဘက်ဘဝကတကန့်ယခုဘဝကတကန့်နောင်လာမဲ့ဘဝကတကန့်ပြီးတော့တကန့်မှာလေအမှန်တန်ကောင်းကြိုးစားလိုက်လို့ရှိရင်ဖြင့်အိုးတခါတည်းပြီးတော့ဘဝဘုံမြတ်စွာသွားပြန်ရောပြီးတော့ဘုန်းကြီးကဒီဘဝဟာတကန့်လို့ဘုန်းကြီးကဒီလိုယူထားတယ်တကန့်ဟောလွန်ခဲ့တဲ့ဘဝပေါင်းများစွာကတကန့်အဲ့ဒီကတက်ခံတွေခုဒီပါလာတယ်ငါမှာပါလာတယ်ခုအလှတကမှာယဟန်တကမှာယဟန်မမှာပါလာတယ်ဟိုဘက်ဘဝကတတ်တရားဒီအကန့်နဲ့ပါလာဒီဘဝဒီအကန့်နဲ့ပါလာဒါလေးကိုမြတ်စွာဘုရားကဘယ်နဲ့အမိန့်ရှိတော့ကုသလကုသလံကုသိုလ်အကုသိုလ်ဖြစ်တဲ့ကမ္မံကမ္မစေရနာတိဝိပါကနာအကျိုးဝိပတ္တုအာသဟဇာတပစ္စည်းကမ္မပစ္စေနာကမ္မပစ္စယတတ္တိဖြင့်ပစ္စယောကျေစုပြုသည်ဟောတိဖြစ်၏ဟောဘဝကကုသိုလ်ပြုအကုသိုလ်ပြုအဲ့ဒီကုသိုလ်အကုသိုလ်ကဓာတ်ခံအဖြစ်နဲ့ခန္ဓာကိုယ်မှာတတ္တိကြံရက်တယ်ပါတတ္တိကမ္မပစ္စည်းတတ္တိကြံရက်တယ်အဲ့ဒီကမ္မပစ္စည်းတတ္တိကတင့်တော်တဲ့အချိန်ကြပြီဆိုရင်အကျိုးပေးပါရောဒါကြောင့်အဲ့ဒီဓာတ်ခံကလေးဟာပြန်ပြီးတော့စဉ်းစားရကိုဒီအကန့်ကနေပြီးတော့လွန်ခဲ့တဲ့ဘဝတန္တရာကိုမှန်းကြည့်လို့ရှိရင်ငါဘယ်လိုဓာတ်ခံပါလာလဲငါဒီဘဝအကျိုးပေးတဲ့မျိုးရိုးဘယ်လိုဓာတ်ခံကြောက်ဘယ်အမျိုးမျိုးလာပေးငါဒီဘဝမှာရုပ်အစင်းကဟိုဘယ်လိုကုသိုလ်ဓာတ်ခံကြောက်ဘယ်လိုရုပ်အစင်းမျိုးလာပေးတယ်ငါဒီဘဝမှာစိစိမ်ဥစ္စာကဘယ်လိုဓာတ်ခံကြောက်စိစိမ်ဥစ္စာလာပေးတယ်ဒါလေးတွေလေဒီကံရဲ့အကျိုးတွေကိုပေးပုံကြည့်လို့ရှိရင်ငါဓာတ်ခံဘယ်လိုပါလာတယ်ငါစိတ်နေစိတ်ဓာတ်ဟာလေဘယ်လိုသဘောရှိတယ်ကောင်းတယ်မကောင်းဘူးကိုယ့်ဟာကိုယ်အသိဆုံး
အဲ့ဒီသိတဲ့ဥစ္စာကောင်းလဲရှင်းဘဝကတတ်ခံပဲမကောင်းလဲရှင်းဘဝကတတ်ခံပဲအဲ့ဒီတတ်ခံဟာဒီအကန့်မရောက်လာတယ်ဒီအကန့်ရောက်လာတော့ဒီအကန့်ကနောင်လာမဲ့ဘဝတန်ត្រာတွေလှမ်းမျှော်လိုက်တဲ့အခါကျတော့ဒီဘဝကတတ်တရားလာမဲ့နောက်တန်ត្រာတွေမှာဆက်အောင်မှာပါလားနိဗ္ဗာန်မရမချင်းဆက်အောင်မှာပါလားဟောဒီလိုသဘောပေါက်တော့အိုးဒီဘဝမလေးသိကောင်းအောင်ကြိုးစားခြင်းလာတဲ့စိတ်ဖြစ်လာတယ်အလွန်ကောင်းတယ်အလွန်ကောင်းတယ်ဒါမစင်စားလို့မဖြစ်ဘူးယောတိရောငကိုမူလတခံရသဖြင့်ဒါကတတ်ကောင်းရလားလို့အသိဉာဏ်တွေဘာတွေကရှိလားလို့မိကောင်းဖကောင်းတွေကအဆုံးအမတွေပေးလားလို့ဆရာကောင်းသမားကောင်းတွေကညွှန်ပြလို့ဆုံးမလို့ကိုကလည်းလိုက်နာလို့နားထောင်လို့အဲ့ဒါတတ်ကောင်းပါလားလို့တတ်ကောင်းပါလားလို့တတ်ကောင်းမပါတဲ့သူကမိကောင်းဖကောင်းကဆုံးမမယ်နားမထောင်ပါဘူးဆရာကောင်းသမားကောင်းကဆုံးမမယ်နားမထောင်ပါဘူးမိကောင်းဆွေကောင်းတွေကပြောပြပေးမယ်နားမထောင်ပါဘူးအဲ့ဒါတတ်ကောင်းမပါလားလို့တိတ်ကြောက်ဆရာကောင်းတာဒီတတ်ယောတိရောငကိုမူလတတ်ခံရသဖြင့်တို့ကဲဘုန်းကြီးတို့တတ်ကောင်းအထိုက်လျောက်ရကြပြီတဲ့ရလို့ဒီအခြေအနေရောက်နေကြပြီတဲ့ဒါလွန်ခဲ့တဲ့ဘဝအကန့်ကိုကြည့်လို့ရှိရင်တော်တော်လေးအားရစရာကောင်းတယ်ဟိုတို့အစဉ်တန်းမနှိမ်သောဘဝမှာစိတ်နေစိတ်ဓာတ်မညံ့တဲ့ပုဂ္ဂိုလ်တယောက်အဖြစ်နဲ့တို့ရောက်နေတယ်ဒီအကန့်မှာရောက်နေတယ်အတော်အားရစရာကောင်းပါလားလို့ဟောကိုအမတန်တကယ်ကြည်ကြည်နက်နက်ဖြစ်ပြီးတော့လာမဲ့ဘဝကိုမျှော်လိုက်ရယောတိရောငကိုမူလတတ်ခံရသဖြင့်ဘဝနောင်နှောင်ကောင်းတယ်ကောင်းဖို့လမ်းကြောင်းတည်ထွင်အကျင့်ပညာရှင်သည်တတ်ဒီဘဝဒီအကန့်ကကြိုးစားလို့ရှိရင်သေသေးချာချာတက်တက်မြင့်သွားမယ်ခံစားဖို့လားမဟုတ်ဘူးတက်တက်ဉာဏ်နဲ့မြင့်သွားမယ်ခံစားဖို့လားမဟုတ်ဘူးလေတက်တက်လုံးဝဝိရိယတွေထက်ပန်လာမယ်ဘာလို့ဖို့လဲမဲ့ဖို့နိဗ္ဗာန်မျက်မှောက်ပြုဖို့မဲ့ဖို့နိဗ္ဗာန်မျက်မှောက်ပြုဖို့နိဗ္ဗာန်ပစ္စယောနိဗ္ဗာန်ရဲ့အထောက်ပံ့ဖြစ်ဖို့ယောတိရောငကိုမူလတတ်ခံရသဖြင့်ဘဝနောင်နှောင်ကောင်းတယ်ကောင်းဖို့လမ်းကြောင်းတည်ထွင်အကျင့်ပညာရှင်သည်ဒါလေးရပ်ပြီးတော့ဘုန်းကြီးတို့တတွေ့ဘုန်းကြီးတို့ယခုတရားနာလာတဲ့တက္ကရာတို့တတွေ့အလုံးတပိတက္ကရာဒကမများရဲ့တတွေ့စဉ်းစားရဝေစင်စစ်ဧကံအမှန်စိတ်ဓာရိုးဖြောင်သောအဖြစ်ဟိုမလွယ်လိုက်တာတိလားတကောင်းရဝယ်မလွယ်လိုက်တာဝေစင်စစ်ဧကံအမှန်စိတ်ဓာရိုးဖြောင်သောအဖြစ်ကတိညူသူတော်ဘာတို့ပြုထားအပ်ဘူးမြတ်ကျေးဇူးကိုအထူးရှိသည်၍သိလေရှိသည်၎င်းအလုံးလုံးမဲ့သူတော်ကောင်းအင်္ဂါတွေဟာယူယူသားသားဖြုံးပြောင်းစိတ်ကဖြောင်းပြောင်းပရိယေမပါဘူးဟမ်မဟုတ်ဘူးသူများအထင်ကြီးအောင်ဂုဏ်ရှိအောင်ချီးမွမ်းခံရအောင်နာမည်ကျော်အောင်ဒါလို့မဟုတ်ဘူးရိုးရိုးကလေးကိုယ့်ဓာတ်ကိုမြင့်တင်နေတာကိုယ့်ဓာတ်ကိုကောင်းတဲ့ကောင်းအောင်မြင့်တင်နေတာဒီဓာတ်ဟာဘယ်ထိအောင်သွားရမှာတုံးလို့ဆိုတော့မေတ္တဖို့ဓာတ်အရိယာဓာတ်ယဟန္တာဓာတ်ဒီထိအောင်သွားရမှာဓာတ်မြင့်သွားအောင်ဝေစင်စစ်ဧကမှန်စိတ်ဓာရိုးဖြောင်သောအဖြစ်နည်းနည်းကလေးကောက်ပေးလိုက်စမ်းဟောဓာတ်တွေကိုလွယ်လို့တကယ်ဓာတ်မတိုးတဲ့အပြင်ဓာတ်မားတွေဖြစ်ပြီးတော့ပြန်ပြီးဓာတ်ကျသွားမယ်မရိုးလို့ရှိရင်ဓာတ်ကျသွားမယ်ဘာမရိုးတယ်လဲအလုပ်တစ်ခုလုပ်လို့ရှိရင်ဂုံလိုခြင်းတယ်အဲ့ဒါမရိုးတာဂုံလိုခြင်းတယ်ဆိုတဲ့ဥစ္စာတရားကိုကလောဘပါလာအဲ့ဒီတည်းကဓာတ်နည်းနည်းညံ့သွားတယ်ဘုန်းကြီးကအခုတရားဟောနေတယ်တရားဟောတဲ့ဥစ္စာဟိုအရှင်ဘုရားဘယ်လိုညာလိုစသည်အပြင်နာမည်လိုခြင်းတဲ့ဆိုရင်လောဘပါလာအဲ့ဒီလောဘဓာတ်ကျသွားတယ်ပရိယေမာယာနဲ့သူများအထင်ကြီးအောင်ဟန်ပန်လေးသားနဲ့လုံနေသရွေ့ဓာတ်တွေကျပြီးတော့လောဘဖြစ်ဒါကြောင့်ဝေစင်စစ်ဧကံအမှန်စိတ်ဓာရိုးဖြောင်သောအဖြစ်လို့နည်းနည်းများဂုံလိုခြင်းတယ်လို့ဆိုလို့ဒီနည်းဂုံမလိုခြင်းနဲ့အမဲကိုယ့်ဓာတ်ကိုမြင့်တင်ရမှာနည်းနည်းကလေးများနာမည်ကြီးရင်ဆိုအိုးနာမည်မလိုခြင်းနဲ့ကိုကတကယ်သူတစ်ပါးကိုကောင်းစားအောင်လုပ်နေတဲ့ဥစ္စာပဲဘာဖြစ်လို့ဒီကြားတဲ့နာမည်လိုခြင်းနဲ့လောဘပါနေရတယ်လဲမေတ္တာဓာတ်ကရုဏာဓာတ်ဖြောင်းဖြောင်းကြီးနေပါစီလားဟုတ်တယ်လို့ကိုယ်ဓာတ်ကလေးကိုလေချိန်ပြီးတော့စိတ်ဓာတ်နန္တကလေးကိုချိန်ပြီးတော့ကြည့်ရ
သွားတယ်လာတယ်စားတယ်တောက်တဲ့အခါလဲပရိယေမာယာဟန်နေပါလားလို့ရုပ်တက်ကလေးချိန်ကြည့်ရတယ်ကိုချိန်ကြည့်နေကြဆိုတော့သူများကိုလေသိလွယ်ကူနဲ့နားလဲတာပဲသိတာပဲဝေစင်စေဧကံမှစိတ်ထားရိုးဖြောင်းသောအပြင်ဖြောင်းပြောင်းဘာဖြစ်ရိုးဖြောင်းပြောင်းအထက်လူကြီးကငါ့ကိုအထင်ကြည့်အောင်ဒီလိုပါလာလို့ရှိရင်ကိုတကယ်လောဘလေးကလေတက်ကိုနှိမ့်ပြီးတော့တက်ကိုဖြက်ပြစ်တယ်တော်မကျေနပ်เสียကောင်းတာနော်ဒီမရိုးမဖြောင်းတဲ့ဥစ္စာတွေဟာမဖြောင်းဘူးဆိုလို့ရှိရင်မှားပြီလမ်းလွဲပြီလမ်းလွဲကြတဲ့ကိုကဟိုနိဗ္ဗာန်ဓာတ်ရောက်ဖို့ရန်အပေါ်ကြီးခရီးတွေကွာသွားပြန်ပြီဒါကြောင့်ရိုးဖြောင်းပြောင်းသွားမှလမ်းဖြောင်းလို့မေတ္တာဖို့တတ်နိဗ္ဗာန်ဓာတ်နဲ့ကတ်သွားမယ်ယောတိရောငကိုမူလတခံရသဖြင့်ဘဝနောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်အကျင့်ပညာရှင်သည်ဝေစင်စေဧကံမှန်စိတ်ဓာတ်ရိုးဖြောင်းသောအပြင်ကတိညူသူတစ်ပါးတို့ပြုထားအဖူးမြတ်ကျေးဇူးကိုအထူးရှိသည်၍သိလေရှိသည်၎င်းဟောတာအင်္ဂါတစ်ပါးသူတော်ကောင်းအင်္ဂါတစ်ပါးသူတစ်ပါးကပါပြုဘူးတယ်ဥပမာတို့ငယ်တုန်းကမိဘများကလေတို့ဘယ်လိုစောင့်ရှောက်ခဲ့လိမ့်မယ်ကြည်စမ်းငါတို့သားသမီးကိုဘယ်လိုစောင့်ရှောက်တယ်ဒါလို့ဆိုရင်ငါတို့မိဘကငါတို့ကိုဘယ်လိုစောင့်ရှောက်ခဲ့လိမ့်မယ်နော်တို့ဘာမှမသိခင်လူမမယ်ကလေးဘဝတုန်းကတို့အမေအဖေများကဘယ်လိုစောင့်ရှောက်လိမ့်မယ်နော်တို့ဘိုးတို့ဘွားများကတို့ချစ်တယ်လို့ဆိုတယ်နော်ဘယ်လိုချစ်ကြလိမ့်မယ်နော်ဘယ်လိုယူရရှာလိမ့်မယ်နော်အဲ့လိုလေပြန်ပြီးတော့သိရတို့ဆရာသမားတွေကလေတို့ကိုဘယ်လိုချီးမြှောက်လိုက်လို့ဘယ်လိုစောင့်ရှောက်လိုက်လို့တို့ဒီအခြေအနေရောက်လာတယ်နော်သိရတယ်ဟိုနာဒီနာသွားရင်လာရင်မိကောင်းဆွေကောင်းနေတွေ့ပြန်ဩသူကလေတို့စောင့်ရှောက်ကြတယ်ကျေးဇူးကိုသိလို့ဒါသူတော်ကောင်းလက္ခဏာအဲ့ဒါလို့ကျေးဇူးမသိဘဲနဲ့ပြောင်းပြန်ကြည့်လိုက်စမ်းအိုးအမေပဲကျေးဇူးမတင်နိုင်ပါဘူးဆရာသမားအိုးကျေးဇူးမတင်နိုင်ပါဘူးဘာကြောင့်ညကြောင့်နဲ့တို့ကကျေးဇူးမတင်เสียနဲ့ဆိုရင်သူတော်ကောင်းဆိုတဲ့အဖြစ်မျိုးကပြောင်းပြန်ပြီးတော့သွားပြန်ကတိညူသူတစ်ပါးတို့ပြုထားအဖူးမြတ်ကျေးဇူးကိုအထူးရှိသည်၍သိလေရှိသည်၎င်းကတဝေဒီသူများပြုအားကျေးဇူးရကိုတတ်သည်၍မှတ်သည်၍ဆက်လေရှိသည်၎င်းနှစ်ချက်နော်ကျေးဇူးတော့သိပါရဲ့ကျေးဇူးဆက်မဲ့အချိန်ကြတော့တွန့်နေတယ်ဒါကဓာတ်ညံ့လို့ကိုတက်ကိုတေးသေးချာချာကြည့်နော်ကျေးဇူးဆက်ရမယ်အချိန်ကြတော့စိတ်ကတွန့်သွားတယ်နှမျောသလိုပြင်းသလိုအဲ့လိုဖြစ်တော့ကျေးဇူးဆက်ရမယ်အချိန်သူကျေးဇူးတောင်းမှကျေးဇူးမတင်ခြင်းသလိုအလကားပါဘယ်နဲ့ညနဲ့ဟုတ်တယ်လို့စိတ်ကလည်းဖြစ်တယ်နှုတ်ကလည်းပြုံးမိတတ်တယ်ဆိုပါတော့မိဘကျေးဇူးကိုကပြန်ပြီးတော့ဆက်ရမယ်အချိန်မှာတွတ်လက်ထက်မြက်စိတ်ပါလက်ပါမဟုတ်တတ်ဖ ೇನೆ ဒီလောက်ဆိုတော်ရောပေါ့ဒီလိုဆိုတော်ရောပေါ့အဲ့လိုစသည်အပြင်ကျေးဇူးဆက်တဲ့နေရာမှာလေတွန်းပြီးတော့နေပြီဆိုရင်ဒါတတ်ညံ့နေတယ်သူတော်ကောင်းတက်နဲ့ညံ့နေတယ်ဆရာသမားနဲ့ဆက်လာလို့ရှိရင်ဆရာသမားရဲ့ကျေးဇူးတွေငါမှရှိအဲ့ဒီကျေးဇူးတွေငါဆက်ရမယ်ဆိုရင်ပြန်တော့နေတယ်ဆရာအလိုတဲမလိုက်ခြင်းဆရာခိုင်းတာတဲမလုပ်ခြင်းဆရာကိုပြန်ပြီးတော့ယူသည်လေးမြတ်စွာနဲ့ကျိုးနွန်းနဲ့တဲမနေခြင်းအဲ့ဒါတွေလေကတဝေဒီဆိုတဲ့ဂုံအင်္ဂါနဲ့ကလေးညံ့ပြီးတော့ဓာတ်ရော့သွားကတဝေဒီသူများပြုအားကျေးဇူးရကိုတတ်သည်မှတ်သည်ဆက်လေရှိသည်၎င်းရှင်းတော့ကဒီဘုန်းကြီးတို့ဖရာအလောင်းရှင်းသေးမင်းဖြစ်တခါတော့ဒီတောင်ပေါ်ကနေပြီးတော့တဟုန်တို့ခုန်ပြီးဖမ်းလိုက်တာအကောင်ကိုမဖမ်းမိပဲနဲ့ညွန်ပွက်တဲ့ကြနစ်ပါရောလားပြန်ပြီးတော့ထဖို့ရန်ထောက်เสียပါစရာဘာမှမရှိတော့အားကလည်းဘယ်လောက်ကြိုးစားထောက်เสียမရှိတော့သူခုန်ပြီးတော့ရုံမထွက်နိုင်ဘူးအစွန့်ညွန်တဲ့အဲ့ဒီအချိန်မှာမြေခွေးတကောင်က
မလှမ်းမကန့်ရောက်လာတော့ချင်းသေးမြင်တာနဲ့သူကပြေးတယ်ကိုပြေးတော့ချင်းသေးကလှမ်းခေါ်တယ်အသင်မြေခွေးလာပါလာစမ်းပါလို့ဆိုတော့မြေခွေးကလာရှာလာတော့အနံ့ရောက်တော့ငါကိုပိုက်အောက်ကနေပြီးတော့မပေးပါမပေးလို့ရှိရင်ငါအားနဲ့ငါကြိုးစားပြီးတော့ငါယုံပါမယ်ဆိုတော့ကြောက်တယ်တဲ့အရှင်သခင်ကိုကျွန်တော်မပေးကိစ္စမရှိဘူးငါကျေးဇူးသိတတ်ပါတယ်လို့ဆိုတော့မြေခွေးကနည်းနည်းရဲလာပြီးတော့အနံ့ကပ်ပြီးရှွန့်ကလေးတွေကိုရက်ပြီးတော့သူ့ခေါင်းကဘိုက်အောင်ဝင်လောက်တဲ့အချိန်မှာကျိုးစားလိုက်စမ်းသခင်လို့ဆိုပြီးတော့အားပေးတာဟိုကလည်းလွတ်ယုံလိုက်တာတခါလည်းလွတ်ထွက်လာခဲ့တော့ဝမ်းမြောက်ဝမ်းသာဖြစ်ရှင်သေးကလည်းဝမ်းမြောက်ဝမ်းသာဖြစ်အသင်မြေခွေးအပါဒီနာနေရောဆိုပြီးတော့သူကတခါတည်းသမင်းတို့ဘာတို့လိုက်ရှာဖမ်းပြီးတော့ယူလာစားမိတ်ဆွေစားမြေခွေးကနည်းနည်းကလေးတော့သူယွန့်တွန်းစားအောင်မလေးကျေးဇူးတင်လိုက်တာကျေးဇူးသိလိုက်တာစားနောက်တော့လာလိုက်ခဲ့ငါတို့နေတဲ့ကူလိုက်ခဲ့ဆိုပြီးတော့ခေါ်သွားသူလည်းစားတယ်သူလည်းအားတွေပါတယ်ရှိတယ်ခေါ်သွားပြီးတော့သင်ရဲ့ကလေးတွေသင်ရဲ့မယားခေါ်ခဲ့တို့နဲ့အတူတူနေရအောင်ဒီတော့ရဲလို့အတူတူနေဟိုတော့ကောင်တွေဘာတွေဖမ်းလာပြီးဆိုမှဖြင့်စားကြတကယ်မြေခွေးရဲ့တာမယားတွေဘာတွေပါစားကြပြီးတော့သူ့ရဲ့ကလေးတွေပါချင်းသေးကလေးတွေပါဘာလေးပါချင်းသေးမှပါစားကြတလုံးနဲ့အရေးပါလိုက်တာအရေးပါတော့ရှင်သေးမကတဲမကျေနပ်ချင်ပဲနဲ့လေအရေးပါလွန်းတယ်တင်ငါချင်းသေးပါလဲညာလဲနဲ့သူစိတ်ထဲမကျေမနပ်တွေးတောင်တွေးမြောက်တွေးရကချင်းသေးတို့မြေခွေးတို့အစာချသွားကြပြီဆိုအတူတူသွားကြပြီဆိုသူကချင်းသေးကလေးတွေကိုပြောတယ်ဟဲ့ဟိုမြေခွေးလေးတွေနင်တို့တဲ့အဖက်မလုံးနဲ့နည်းနည်းပါးပါနှိမ့်ဆက်ဟဲ့အမေကမြောက်ပြီချင်းသေးကလေးတွေကမြေခွေးနဲ့အရင်တုန်းကတော်တော်ချစ်တာအမေမြောက်ပြီးတာနဲ့နည်းနည်းကလေးသူတို့ကျဲလာတယ်မြေခွေးမကိုလည်းသူတို့နည်းနည်းစော်ကားမော်ကားလုပ်လာသူတို့ပြန်လာတဲ့အခါကျတော့တိုင်ညတယ်ကိုကျုပ်တို့ဒီလိုပဲနှိမ့်ဆက်တယ်မနေချင်တော့ဘူးတခြားသွားကြဆိုရဲ့ဆိုတော့မြေခွေးကချင်းသေးကိုပြောတယ်သခင်ကြာတော့မုန်းလာတတ်တယ်ဒီလိုပဲကျုပ်တို့အစာရှာထွက်တဲ့အခါမှာချင်းသေးမှများနဲ့ကလေးတွေကကျုပ်ကလေးတွေကျုပ်ရဲ့မိမကိုနှိမ့်ဆက်တဲ့ဆိုတော့ချင်းသေးကလေမြေခွေးမကိုပြောတယ်ရှင်မဟုတ်ဘယ်လောက်အချိန်တုန်းကငါဘယ်2ရက်လောက်ပြန်မလာတာကိုမင်းမှတ်မိသလားမှတ်မိတယ်အဲ့ဒီတုန်းကလေငါရှွန့်ညွန်တဲ့ကျွန်းနေတော့ကိုဟောဒီမြေခွေးကငါဘက်ရောက်ကနေပြီးတော့မထုတ်လို့ငါအသက်ဘေးကချမ်းသာရလာတာပါကွယ်ကျေးဇူးရှင်တွေကိုမင်းမနှိမ့်ဆက်ပါနဲ့လို့အဲ့လိုပြောတော့မှချင်းသေးမှလည်းသဘောပေါက်ပြီးတော့ချစ်ခင်ပြန်ပြီးတော့နေကြတယ်သားစဉ်မြေးဆက်80လုံးအချစ်မပြေကြဘူးတဲ့ယောတိရောငကိုမူလတက္ခံရသဖြင့်ဘဝနောင်နှောင်းကောင်းတဲ့ကောင်းကိုလမ်းကြောင်းတီထွင်အကျဉ်ပညာရှင်သည်ကြည်စမ်းအလောင်းတော်ချင်းသေးမင်းဟာတက္ခံရလာလို့ကျေးဇူးသိလိုက်တာသိတာမှတခါတည်းလည်းအစာတွေကျွေးပေးလိုက်ဒီလိုတည်းမဟုတ်ဘူးအသက်ဆက်ဆုံးချစ်ခင်နေနောက်သားစဉ်မြေဆက်ချစ်ခင်နေရဖို့ရန်ပြောပြအဲ့ဒါလို့ဓာတ်ခံကောင်းတာတွေဘုန်းကြီးအောင်အားရတာဒီဓာတ်ခံကမပြေဘူးဒီကောင်းတဲ့ဓာတ်ခံကမပြေဘူးခန္ဓာဘံကလေးပစ္စည်းဥစ္စာပေါ်လို့ခန္ဓာဘံကလေးအမျိုးအဆွဲတင့်တယ်လို့ခန္ဓာဘံကလေးရုပ်အစင်းလှလို့ဒါသုံးမကြပါဘူးမကြခင်ဒီဘဝကလေးကြော်လွန်ပြီးတော့ဟိုတကန့်ရောက်သွားကြတာပဲဒါဟာဘာမှအာမကိုလောက်ဘူးဘာမှလည်းအထင်မကြီးလောက်ဘူးဘာမှလည်းဒီလိုပုဂ္ဂိုလ်မျိုးကိုဒီအရေးကြီးတယ်လို့မယူဆတတ်ဘူးအမှန်ကတော့အဲ့ဒီဓာတ်ခံကလေးဘုန်းကြီးကသဘောကျတယ်ကို
ယောတိရောငကိုမူလဓာတ်ခံရသဖြင့်လို့အဲ့ဒီဓာတ်ခံကဘဝတည်းပျောက်ပျောက်မသွားတာဘုန်းကြီးကြိုက်ဆုံးလို့ကြည်စမ်းလေဘုရားရှင်ကိုတော်မြတ်သဗ္ဗညုတညာရပါလို့ကြောင့်ဆုတောင်းပြီးတော့ဘုရားဆုပန်လာဓာတ်ခံမပြေလို့လဲသိချင်းနဲ့ကဘာတသိန်းပြည့်တဲ့အခါကျတော့ဘုရားဖြစ်လာတယ်အရှင်သာရိပုတ္တရာကဉာဏ်ပညာကြီးရပါလို့ရဲ့လို့ဆုတောင်းပြီးတော့ကုသိုလ်ကောင်းမှုတွေပြုလာတယ်ဘဝတိုင်းဉာဏ်ပညာကြီးခြင်းတဲ့ကြီးခြင်းတဲ့ကြီးခြင်းတဲ့ဆိုတဲ့ဓာတ်ခံကပါလာတယ်ပြီးတော့အရှင်သာရိပုတ္တရာတပင်ချင်းနဲ့ကဘာတသိန်းပြည့်တော့ဟောဧတတေယပညာရှင်ကြီးဖြစ်ပြီးတော့လာခဲ့ရတယ်ဘုန်းကြီးကဓာတ်ဖဲသဘောကြတယ်ခဏပန်းပစ္စည်းဥစ္စာပေါ်တာလဲကဘာတလေဒါခဏပန်းပေါ်သလားပါလားတော့မသိဘူးပေါ့ခဏပန်းအမျိုးအဆွေမြတ်ဒါလဲတက္ကံပဲဘာကြတာလိုက်လို့ခဏပန်းရုပ်အစင်းလာတာလဲဒါလဲတက္ကံပဲဘာကြတာလိုက်လို့အမှန်တန်မို့ရှိတာကသူ့ရဲ့ဓာတ်ခံကလေးကောင်းနေတာလေပဲအဲ့ဒီဟာကဖြင့်တဘဝလည်းမကနှစ်ဘဝလည်းမကပရိနိဗ္ဗာန်စံတဲ့ဘဝတိုင်အောင်ဒီဓာတ်ခံကောင်းလေးကလိုက်သွားမှာဖြစ်တော့အဲ့ဒါဟာဘုန်းကြီးကတဲကျေနပ်တယ်တဲဝန်းပါအားရဖြစ်တယ်ဒီသူ့အပေါ်မှာတော့တဲသဘောကျတယ်အဲ့ဒီဓာတ်ခံကောင်းတယ်မကောင်းဘူးဘဝတန္တရာလိုက်မယ်မလိုက်ဘူးဆိုတဲ့ဥစ္စာဒီအင်္ဂါတွေလျှောက်ကြည့်ပါသူများကျေစုကိုသိတတ်သလားသူများကျေစုကိုဆက်ရမယ်အချိန်ကြတော့ရှုရှုဆက်ရလားအဲ့ဒါတွေကိုကြည့်ပါကတိညူသူတော်ဘာတို့ပြုထားအဖူးမြတ်ကျေစုကိုအထူးရှိသည်၍သီလေရှိသည်၎င်းကတဝေဒီသူများပြုအားကျေစုရကိုတတ်သည်မှတ်သည်ဆက်လေရှိသည်၎င်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖို့ပေါင်းအတီမိကောင်းရှိသည်၎င်းတို့ကပေါင်းတင်ဆက်ဆံကြတာမယ်လို့ဓာတ်တူချင်းမှပေါင်းလို့သာကောင်းလူကောင်းချင်းပေါင်းလို့တဲကောင်းတယ်လူမကောင်းချင်းပေါင်းပြန်တော့လေတခါတဲကောင်းတယ်တခါတော့မကောင်းနေရလေသာတဲကြောက်เสียကောင်းလူကောင်းချင်းသူတော်ကောင်းချင်းတည်င်းလွဲဆိုတာလို့တဲပေါင်းလို့သင်လို့ပြောလို့ဆိုလို့ကောင်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်တကံကောင်းမှရတာဓာတ်ခံကောင်းလာတဲ့သူတွေကံကောင်းလာတဲ့သူတွေမှအမေကောင်းအဖေကောင်းနဲ့တွေ့ဓာတ်ခံကောင်းလာတဲ့ကံကောင်းလာတဲ့သူမှဆရာကောင်းနဲ့တွေ့သမားကောင်းနဲ့တွေ့ကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖော်ပေါင်းအတိမိကောင်းရှိသည်၎င်းအဖော်ပေါင်းကလည်းတဲကောင်းသူ့တကယ်ကြည့်ရှုမဲ့သူနဲ့မဆာမဲ့သူနဲ့လမ်းကောင်းညွှန်ပြမဲ့သူနဲ့အားပေးမဲ့သူနဲ့တဲကောင်းဆရာသမားတွေကြည့်လိုက်တော့လေပညာသင်ပေးတဲ့ဆရာကကောင်းတယ်အမိအဖကြည့်လိုက်တော့လေအမိအဖတွေကပြောဆိုဆုံးမလို့အိတ်သိက္ခာရှိနဲ့အမိအဖတွေကအားကိုးစရာကောင်းလိုက်တာပစ္စည်းဥစ္စာနဲ့တိတ်ခါနဲ့ပြောဆိုဆုံးမလို့အဲ့ဒါလို့ဟာကရှိကံကောင်းမှဓာတ်ခံကောင်းမှအကောင်းတွေ့တယ်ဒါကြောင့်ဆွေကောင်းမျိုးကောင်းတွေတွေ့ကြလို့ရှိရင်ဝန်းသာเสียငါဘဝဟိုဘက်အကန့်တွေကငါမညံ့ခဲ့လို့ဒီအကန့်မှာမိကောင်းဖကောင်းနဲ့တွေ့ရတယ်ဆရာကောင်းသမားကောင်းနဲ့တွေ့ပြန်ဝန်းသာเสียဟိုဘက်အကန့်တွေကငါမညံ့ခဲ့လို့ဒီအကန့်ဆရာကောင်းသမားကောင်းတွေ့ရသူတော်ကောင်းအပေါင်းအဖော်တွေနဲ့တွေ့ပြန်လဲဝန်းသာเสียကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖို့ပေါင်းအတိမိကောင်းရှိသည်၎င်းဓာတ်ကုန်းအင်္ဂါတစ်ခုဓာတ်ခံကောင်းတဲ့သူတော်ကောင်းရဲ့လက္ခဏာတစ်ခုတဏ္ဍာပါတိထိုမိကောင်းလေအသေးဆွဲမြအမြဲမပြာစီကလေရှိသည်၎င်းမိတ်ဆွေကောင်းနဲ့တွေ့ပါရဲ့ပေါ်ဆဆဒါလို့ဆိုရင်သူဒီကုန်းအင်္ဂါညံ့ဆရာကောင်းမိကောင်းဖာကောင်းနဲ့တွေ့ပါရဲ့ပေါ်ဆဆဘာမှမိကောင်းဖာကောင်းမှမသိဘူးဘာမှဆရာပမားကောင်းမှမသိဘူးဘာမှအဖော်ပေါင်းကောင်းမှမသိဘူးအဲ့လိုမသိတော့သူခွာပြီးတော့တော်တဲ့နေရာသွားတော်တယ်လို့နေပြောတာဆိုတာနာမတောင်းအဲ့လိုဆိုလို့ရှိရင်လည်းပဲသူကသူတော်ကောင်းလက္ခဏာပြည့်တယ်သူတော်ကောင်းဆိုတဲ့ဥစ္စာမိကောင်းဖာကောင်းဆရာကောင်းတမာကောင်းမိတ်ကောင်းဆွေကောင်းကိုခိုင်ခိုင်မြဲမြဲမကွဲမကွာဆက်ဆံရတယ်
တန်လာပါတိထုံးမိတ်ကောင်းလေအသေးဆွေများအမြဲမပြစိကလေးရှိသည်၎င်းဟုတ်တော်ဟာဖြစ်၍ဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲမူဆင်းရဲသူဤကိုယ်မျက်စိရောက်ဒုက္ခရောက်နေဘယ်လိုလုပ်မလဲဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲမူဆင်းရဲသူဤကိုယ်မျက်စိရောက်ဒုက္ခရောက်နေဘယ်လိုလုပ်မလဲကိစ္စံစားတောင်းနေရဲ့ဆေဝါပေး၍လှုပ်ကြွေးသမှုကိစ္စစုကိုတက္ကိစ္စံကရောတိကိုချင်းစာနာတနာညာ၍မြတ်စွာဘုံသည်ပြုစုတတ်ပေ၏ဒါလေးအရေးကြီးတယ်ဒါလေးကဓာတ်ကံကောင်းတယ်မကောင်းဘူးဆိုတဲ့ဥစ္စာဟာအရေးကြီးတယ်ဓာတ်ကံဘလောက်ကောင်းတယ်မကောင်းဘူးဆိုတာလည်းဒီမှာအရေးကြီးပြန်တယ်ဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်းမဲမူဆင်းရဲသူ၏ကိုနေရာလေးနည်းနည်းရှိပါသေးရဲ့ဟိုလူရင်သိကြနည်းနည်းဒီတိုးပါဗျာဒီလာတာပေါ့ဗျာဟောဒီနည်းနည်းကလေးတော့ရပါသေးရဲ့ဟောတလို့ဆိုတော့သူတော်ကောင်းလက္ခဏာကဖြစ်သွားပြန်ရောတခါကိုရကိုရွာကိုအိမ်အနီးအပါးမှာဘ ᱹ ဖြင့်သိဆင်းရဲ့အဖိုးကြီးဖွားကြီးဖြစ်နေဆင်းရဲ့ကိုကလည်းနည်းနည်းပေးနိုင်ကမ်းနိုင်ရှိဟောနည်းနည်းပါးပါးထောက်ပံ့လို့ပေးကမ်းလို့ဒါလို့ဆိုတော့သူတော်ကောင်းလက္ခဏာရှိပြန်ရောခုကပေးနိုင်ကမ်းနိုင်တော့အရှိသားပဲဘာမှပေးခြင်းကမ်းခြင်းမရှိဘူးဆိုတော့ဟောသူတော်ကောင်းလက္ခဏာပြတ်သွားပြန်ရောမရှိဆင်းရဲတဲ့သူကတကယ်သူမကျမ်းမမာယောဂါတွေဖြစ်နေကိုယ်ဆေးဝါးလည်းရှိသားနဲ့တက်လည်းတတ်နိုင်သားနဲ့အဲ့ဒါမကူဘူးဆိုပြန်သူတော်ကောင်းလက္ခဏာပြတ်သွားပြန်ရောမရှိဆင်းရဲတဲ့သူတဲ့ဆေးဝါးဒုက္ခမြန်မစားရလို့တဲ့ဟိုတလို့ဆိုရင်ကိုယ်ဆေးဝါးရှိသားပဲဆိုပြီးတော့ပြုစုလို့ဆေးဝါးပေးလို့ဟောတယ်လို့ဆိုတော့သူတော်ကောင်းလက္ခဏာဖြစ်သွားပြန်ရောဒုက္ခသာမိမိမျက်မှောက်ဆင်းရဲဒုက္ခရောက်သဖြင့်ပန်းတောင်မဲမူဆင်းရဲသူဤသူထောက်ပံ့မဲ့သူကမရှိဘူးဆင်းလဲဆင်းရဲတယ်ထောက်ပံ့မဲ့သူမရှိဘူးအဲ့ဒါလို့ဆိုရင်ကိုကဝင်ပြီးတော့ကုညီနိုင်သမျှကုညီရတယ်တဲ့ဘုန်းကြီးကလေဒီတရားစဉ်းစားရင်တို့ဗမာနိုင်ငံဟာလေဒီအသွားနဲ့သွားလိုက်လို့ရှိရင်ဖြင့်ဗမာနိုင်ငံအေးချမ်းပါရဖို့အများကြီးလမ်းရှိတယ်ယခုဒီအသွားနဲ့မသွားပဲနဲ့အသွားတစ်မျိုးသွားနေလို့ဗမာနိုင်ငံဟာယခုအခြေအနေဖြစ်ရတယ်ဆိုပါတော့ပေါ့မိမိတို့ကပြည်စုံနေတဲ့လယ်ပိုင်းရှင်တွေဆိုကြပါစို့လယ်သမားတွေဆင်းရဲနေတဲ့ဒီသူတော်ကောင်းလက္ခဏာနဲ့ကြည့်တော့ဘယ်ပြဿနာပေါ်လာမလဲဘယ်အဖြေပေါ်လာမလဲသူတော်ကောင်းလက္ခဏာနဲ့ကြည့်တော့ gain သူတို့တော့ဘယ်တော့မှနလန်ထူမှာမဟုတ်ဘူးဒီတော့ကိုတို့ကသူတို့အပေါ်ကသီးစားကတွေကိုရှော့ပြီးတော့ယူမယ်ဟုတ်တယ်လို့ဆိုတော့လေဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲမှုဆင်းရဲသူဤကိစ္စံစားတောင်းနေရဲ့စေဝါပေးလေလူကြွေသမှုကိစ္စစုကိုတက္ကိစ္စံကရောတိကိုချင်းစာနာတနာညာ၍မြတ်စွာဘုံသည်ပြုစုတတ်ပေ၏ဒီလိုများဖြည့်ရှင်းလိုက်လို့ရှိရင်လေဘယ်လေမြေတွေမှဘယ်သူမှမသိရဘူးတခါတည်းသူ့ပိုင်သူ့လေမြေအဖြစ်နဲ့ဆင်းရဲသားတွေလေမင်းတို့ဒီတိဇာတို့ကဟောလျှော့ယူမယ်ဟောတက်လောက်ယူလိုက်လို့ရှိရင်မင်းတို့စဘာဘလောက်ကျန်မယ်ဒါလို့ဆိုရင်မင်းတို့ဝန်းစာရမယ်ဒီလိုများချိန်ပြီးတော့နှိုင်းချိန်ပြီးတော့များလို့ရလို့ရှိရင်ဘုန်းကြီးကဒီတရားစဉ်းစားရင်နိုင်ငံရေးသွားပြီးတော့သဘောပေါက်ဒါဒီခဲရင်ပြဿနာတွေဘာမှမဖြစ်နိုင်ဘူးရှင်းတုန်းကဒီနည်းပဲရှင်းတုန်းကဆိုတာဘုန်းကြီးတို့ရဲ့ဘိုးဘေးလောက်ဆိုရင်ဒီနည်းပဲဒီနေ့စဘာအရာနဲ့တဲ့ဥကိုတလောက်မပေးလာနဲ့မင်းတို့ဝန်းစာချမ်းထားကြအဲ့ဒါလို့စောင်းလျှောက်လိုက်တော့ဥဆိုတဲ့သူမလဲပဲအခြေအနေရော့မသွားဘူးဟိုလူတွေမလဲပဲပြွေးမြင်မတင်ဘူးဝန်းစာပြည့်စုံလို့တခါဟိုလူတွေကလည်းပဲတို့ကျေးဇူးရှင်ကြီးအမလေးကျောင်းတကာကြီးကတို့ကျေးဇူးရှင်အမေသူကလည်းကတင်ယူကတဝေဒီဖြစ်ပြီးတကားလားသူတော်ကောင်းကလေးဖြစ်လို့ကျေးဇူးရှင်သွားပါဟဲ့သူတို့အိမ်မြန်တကယ်အကူကြီးပေးပါဟဲ့ရှင်မရဲ့တို့ဟောဝန်းစာလေကျောင်းတကာကဟောလယ်စုတွေလျှော့ယူလို့တို့ဝန်းစာလုံလောက်နေတို့နွားကလေးကျွဲကလေးလည်းဘာမှမရောင်းရဘူးဟဲ့
ကောင်းလိုက်တာသွားဟဲ့ဟိုလှုပ်เสียရှိလို့ရှိရင်သွားလှုပ်ပေးနော်ဟိုเจ้าမကဘာကအခိုင်စောင့်မနေနဲ့မင်းသွားကြည့်လှုပ်ပေးနော်ကတင်ညူကတဝေရီတစ်ဖက်ကဖြစ်လို့တစ်ဖက်ကဆင်းရဲသူဆင်းရဲသားတွေညာတာလို့အကုန်လုံးဘယ်လဲပြီးဘယ်ရမှသိเสียမရှိဘူးဘယ်ပြည်သူပိုင်မှလှုပ်เสียမရှိဘူးဒီအသွားနဲ့ဒီသူတော်ကောင်းကသွားနဲ့သွားလိုက်လို့ရှိရင်ဖြင့်တို့နိုင်ငံရေးပြဿနာဟာသိရှင်းတာပဲလို့ဘုန်းကြီးတွေးမိတယ်ဒီလိုသာသွားနေတာပဲဟိုတုန်းကဟိုလွန်ခဲ့တဲ့ဘုန်းကြီးတို့ဘိုးဘေဘီအဲ့လိုအချိန်တုန်းကဘေဘီဒီလိုအချိန်တုန်းကဒီလိုသွားနေတာပဲဘာမှရှုပ်ထွေးပြဿနာမရှိဘူးတကယ်ဆရာသမားကဆရာသမားအနေနဲ့ဥစ္စာချင်းကဥစ္စာချင်းအနေနဲ့ဥစ္စာမရှိတဲ့သူကလည်းပြီးကိုအားထားပြီးတော့နေရတဲ့အတွက်ကျင်နာလို့ဒီတော့ဘုန်းကြီးကဒီတဲ့ဘာပြဿနာဝင်လာတုံးလို့ဆိုတော့ဘုန်းကြီးတွေကဆင်းရဲသားတွေလယ်သမားတွေအလုပ်သမားတွေလူဆိုတာတို့မတရားဘူးဘုန်းကြီးကဒီပြဿနာဘုန်းကြီးပဲရောက်လာဘာတဲ့လူဘယ်တော့မှဒီလိုလူဆိုပြီးတော့သားတယောက်ရှင်းပြလိုက်တယ်ဆိုလို့ရှိရင်မန္တကနာကြီးကဘယ်လောက်ကျွေးရမွေရတာကဘယ်လောက်ဘုန်းကြီးတွေလူရတာကဘယ်လောက်နဲ့စရင်ချလိုက်တာတခါတည်းကျွေးတင်ကြံရတာပဲပြီးတော့တို့ဘုန်းကြီးတွေကလည်းဒီပြဿနာတွေဝင်ရှင်းเสียလို့လူမဟုတ်ရဘူးသူတို့ဆင်းရဲတယ်တို့ရွာသူရွာသားတွေဆင်းရဲတယ်သူဆုံးကလေးရရင်တော့ပြီကြောင်းကြီးကန်ကြီးဆောက်ဖို့မလိုပါဘူးတို့ခရွက်တဲနဲ့လည်းနေလို့ဖြစ်တာပဲသက်ကဲကြောင်းနဲ့လည်းနေလို့ဖြစ်တာပဲဝကကြောင်းနဲ့လည်းတို့နေလို့ဖြစ်တာပဲရသူရွာသားတွေချမ်းသာသာနဲ့ဝန်စားစပါးပြည့်စုံနဲ့လှဲနဲ့နွားနဲ့တလို့နေနိုင်ဖို့အရေးကြီးတယ်တလို့နေနိုင်လို့ပိုးရှမ်းတော့လှူကြပေါ့တခါတုန်းကဒီဝေသာလီပြည်နယ်မှာငတ်မော့ခေါင်းပါပြီးတော့နေတော့မြတ်စွာဘုရားရှင်ကိုရောမြတ်ကဒေသစာရီကြွတော်မူတယ်တိဋ္ဌိတွေကအခွင့်ရပြီဆိုပြီးတော့ရှင်ဂေါတမဟာဆင်းရဲသူဆင်းရဲသားတနာတယ်လို့လဲဆိုသေးရဲ့ယခုအစာရေစာငတ်မော့ခေါင်းပါရှားပါနေတဲ့အခါမှာသင်္ကန်း900နဲ့လျှောက်ပြီးတော့လဲပြီးမဆင်းရဲသူဆင်းရဲသားတွေရဲ့ချွေးနေစားတွေကိုစားတယ်ဘယ်မှာတနာကရုဏာမေတ္တာကရုဏာကြီးမလဲလို့ဘုရားကိုဆွဆွဲကြတော့ဘုရားရှင်ကိုယ်တော်မြတ်ကနာဘုရားကဘာပေါင်းများစွာပြန်ပြီးတော့ကြည့်တဲ့အခါမှာစားဥစားပြချက်ထားတဲ့ထမင်းတွေကစားဥစားပြလှူလို့မွဲသွားတာတရားမှမတွေ့ဘူးတဲ့ဘုန်းကြီးကသဘောကျလိုက်တာလေရပ်သူရွာသားတွေကလေချက်ထားတဲ့ထမင်းတွေကထမင်းပေါင်းသားလေးခူးပြီးတော့ပန်းကားတော်တွေလောင်းလို့တော့တယောက်မှမမွဲပါဘူးဟုတ်ကဲ့ကိုနဲ့မတန်ပဲနဲ့အလှကြီးပေးသားကြီးရှင်းပြုကြောင်းကြီးကဆောက်ဆိုရင်တော့မွဲပါပဲတန်တဲ့သူကတလောက်မကအလုတ်လုံနေတော့လဲမမွဲပါဘူးဒါကြောင့်ဒီပြဿနာဟာလေဒီသူတော်ကောင်းလက္ခဏာနဲ့ရှင်းလို့ရှိရင်တို့ဗမာနိုင်ငံဟာအတော်ကြီးရှင်းနိုင်เสียရှိရတဲ့နဲ့တလောမရှင်းလို့မို့ပြဿနာတွေရှုပ်ထွေးပြီးတော့ဘာကိုပြည်သူပိုင်းလုပ်မယ်လေပြည်တွေကိုသိမ့်မယ်ဘယ်ဆက်ယုံကြီးကိုအစိုးရပိုင်းလုပ်မယ်ဘာပဲစသည်အဖြစ်အဲ့လိုပြဿနာတွေရှုပ်ထွေးကုန်တာပဲယခုသူတော်ကောင်းလက္ခဏာနဲ့ဆိုလို့ရှိရင်ဒုက္ခသာမိမျက်မှောက်ဒုက္ခရောက်တဲ့ဖြင့်ပန်းတောင်မဲ့မှုဆင်းရဲသူဤကိစ္စံစားပေါင်းနေရဲ့ဆေးဝါးပေးလျက်လူကြွေသမှုကိစ္စစုကိုအဲ့ဒါလို့သာပြုစုပေးလို့ရှိရင်အထက်လူကညာတာအောက်လူတွေကကတင်ညုတကတဝေရီကျေစုသိနှစ်ဖက်စလုံးနဲ့ဖြစ်မှာနော်ဘယ်လိုဆိုရင်သူတော်ကောင်းနိုင်ငံကြီးဖြစ်ပြီးတော့ဒီနိုင်ငံဟာသားရဝပြောဖို့ရန်အင်မတန်မှလွယ်ကူတယ်ကဲဒီတော့ကဘုန်းကြီးတို့နိုင်ငံကြီးကိုသာထားပြီးတော့ကိုရေးကိုယ်တာနဲ့ကြည့်လို့ချင်းဒီလမ်းမသွားလို့မဖြစ်ဘူးဆိုတော့ဆရာသမားလို့ပြီးတော့ယဟန်သင်္ကာဆရာတော်ကြီးသမတော်ကြီးကတကယ်ဟင်းနေပါတယ်ကောင်းကောင်းမွန်မွန်နဲ့နေရာထိုင်နေနေကောင်းကောင်းမွန်မွန်နဲ့နေလို့တပည့်တပန်းပရိသတ်တွေကြတော့ဆင်းရဲရဲနဲ့ကြည်လို့သူတို့ဆင်းရဲတာကိုကရုမဆိုင်လို့တလို့ဆိုရင်ဒီပြဿနာဟာချုပ်ထွေးနေမှာပဲတပည့်တပန်းကလည်းဆရာသမားကိုမယိုသေးနိုင်ဘူးကတင်ညုတကတဝေဒီမဖြစ်နိုင်ဘူးဆရာသမားတွေကလည်းမေတ္တာကရုဏာနဲ့ဒုက္ခရောက်နေတာကိုမကူညီနိုင်ဘူးတလို့ဆိုရင်ဒီပြဿနာဟာပြဲပြီးတော့သူတော်ကောင်းလက္ခဏာဆရာမှလည်းပြက်တပည့်မှလည်းပြက်ပြီးတကားလားအပြက်လောကကြီးဖြစ်မှာပဲဒါကြောင့်မြတ်စွာဘုရားရဲ့တရားတော်ဟာလေ
လောကီကြီးပွားရေးမှာလည်းဖြစ်ရှင်းလို့ရတမ္ပရာကြီးပွားရေးမှာလည်းပိတ်ဖြစ်ရှင်းလို့ရတယ်ဒါကြောင့်ဒီတရားကိုသူတော်ကောင်းလက္ခဏာနဲ့ကြည့်ပြီးတော့ဒီသူတော်ကောင်းဖြစ်အောင်ဟာဘသူဖြစ်ဖြစ်ကြိုးစားတတ်တယ်လို့ယောတိရောငကောမူလာတခံရသဖြင့်ဘဝနောင်နှောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်တွင်အကျင့်ပညာရှင်သည်ဝေစင်စေဧကအမှန်စိတ်ဓာရုပ်ဖြောင်းသောအပြင်ကတိညူသူတစ်ပါးတို့ပြုထားအဖူးမြတ်ကျေစုကိုအထုရှိသည်၍သိလျက်ရှိသည်၎င်းကတဝေဒီသူများပြုအားကျေစုရကိုတတ်သည်မှတ်သည်ဆက်လျက်ရှိသည်၎င်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖော်ပေါင်းအတိမိကောင်းရှိသည်၎င်းမိကောင်းဆွေကောင်းဆိုတဲ့ဥစ္စာတခါတခါသိအဆင့်တန်းမြင့်ပြီးတော့တက်သွားတာပဲဆိုတော့လူတယောက်ကနည်းနည်းဆင်းရဲပစ္စည်းရှိတဲ့လူကကြီးစုဆောင်ရှောက်မရလိုက်တယ်တခါတက်သွားတာလူတယောက်ကလည်းစားရည်တော့ရေးမှာအင်မတန်ခဲရင်နေတယ်တယောက်ကနေပြီးတကလားအရင်ဒီထုတ်ပေးလိုက်တယ်တခါတက်သွားပြည့်စုံသွားတာပဲကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖော်ပေါင်းအတိမိကောင်းရှိသည်၎င်းတခါတော့ကအရှင်အာနန္ဒာစဉ်းစားတယ်မြတ်စွာဘုရားကျေးဇူးတင်လွန်းလို့မိကောင်းဆွေကောင်းအဖော်ကောင်းဆိုတာသိအရေးကြီးတာပဲဒီသူတော်ကောင်းကျင့်တဲ့အကျင့်နေရာမှာပဲတို့မဲ့ဖို့ရဖို့ကျင့်တဲ့နေရာမှာပဲသူတော်ကောင်းဖြစ်တဲ့မြတ်စွာဘုရားကြောင့်တဝက်တော်တခါတည်းကျင့်ချင်းကိစ္စပြီးသွားတာပဲတဝက်သာကိုကကြိုးစားဖို့လို့တော့တယ်တဝက်ကတော့တကယ်တည်းမြတ်စွာဘုရားရဲ့အညွှန်ပြနဲ့ပဲပြီးသွားတာပဲတို့ကျေးဇူးတင်စရာကောင်းတာပဲမိကောင်းဆွေကောင်းများကျေးဇူးတင်စရာကောင်းတယ်လို့ရှင်အာနန္ဒာကစဉ်းစားပြီးတော့ဟုတ်လားပြီငါစဉ်းစားချက်ဟာမှန်လှပြီဆိုပြီးတော့မြတ်စွာဘုရားသွားလျှောက်တယ်ကိုမြတ်စွာဘုရားဒီသူတော်ကောင်းအကျင့်ဗြဟ္မစရိယအကျင့်ဟာကလျာဏမိတ်တာအတွက်မိကောင်းဆွေကောင်းအတွက်တဝက်တော့ပြီးသွားတာပဲဘုရားတဝက်ရပြီးသားဖြစ်သွားတာပဲဘုရားလို့လျှောက်တော့အာနန္ဒာဒီလိုမပြောနဲ့ဒီလိုမယူဆနဲ့ကလျာဏမိတ်တာအတွက်ကောင်းသောအကျင့်ကျင့်တဲ့နေရာမှာအကုန်လုံးပြီးတယ်တဝက်မကဘူးအာနန္ဒစဉ်းစားစမ်းငါဖရာဒီဟုသောကလျာဏမိတ်တာမိကောင်းဆွေကောင်းနဲ့တွေ့ကြရလို့တသံ္ဍရာလုံးတူတဲ့အိုနေမဲ့တတ္တဝါအများကြီးဟာအိုခြင်းဒုက္ခမှလွတ်ကြရတယ်မဟုတ်လားငါဖရာဒီဟုသောကလျာဏမိတ်တာနဲ့တွေ့ကြရလို့တသံ္ဍရာလုံးတဏှာရဲနာတသေးတဲ့သိနေကြရမယ်တတ္တဝါတွေနာခြင်းသိခြင်းဒုက္ခမှလွတ်ကြရတယ်မဟုတ်လားဒါကြောင့်မြတ်သောခြင်းကိုကျင့်တဲ့နေရာမှာကလျာဏမိတ်တာအတွက်တဝက်လို့မဆုံးဖြတ်နဲ့အကုန်လုံးလို့ဆုံးဖြတ်လို့ဘုရားရှင်ကမိန့်တော်မူတယ်အဲ့ဒါလေကြောင်းမြန်ပြန်ကြည့်ဘုရားရှင်သာမရှိလို့ရှိရင်ဘုရားရှင်သာမပွင့်လို့ရှိရင်အဲ့ဒီဗြဟ္မစရိယတခုမှကောင်းတဲ့အကျင့်ကျင့်နိုင်မှာမဟုတ်ဘူးမြတ်သောဟုတ်မဲ့ဖို့နိဗ္ဗာန်အကျင့်မျိုးကိုတခုမှကျင့်နိုင်မှာမဟုတ်ဘူးဘုရားပွင့်လာလို့မို့တချို့မဲ့ဖို့နိဗ္ဗာန်တွေရကြလို့ဩနာသေးရဒုက္ခဘေးမှာလွတ်ကြတာဖြစ်တော့မြတ်စွာဘုရားအတွက်အကုန်လုံးအကျိုးတွေရတယ်လို့ဆိုရမယ်တဲ့ပြီးတော့မြတ်စွာဘုရားဒီတော့ကလျာဏမိတ်တာကောင်းလိုက်တာခုဘုန်းကြီးတရားဟောတယ်စိတ်ပါလက်ပါဟောတယ်အာရပါရဟောတယ်စေတနာနဲ့ဟောတယ်ရိုးသားဖြောင်းမရမယ်လို့ကိုဟောရင်ဆုံးမသွားတယ်အဲ့ဒါလည်းဘုသူကြောင့်ဘုရားကြောင့်ဘုရားရှင်ကိုရောမြတ်တည်သောကလျာဏမိတ်တာကိုဓာတ်ရိုက်မဖူးလိုက်ရပေမဲ့လို့ဘုရားရှင်ရဲ့တရားတော်တွေနဲ့တကွဆက်သွယ်ပြီးတော့သိရလို့အဲ့ဒီကလျာဏမိတ်တာကြောင့်ကဲဘယ်လောက်များတဲ့ဘုန်းကြီးတို့ဓာတ်ကံဟာတက်သွားလဲယခုယဟန္တကယဟမတွေရဲ့ဓာတ်ကံဘယ်လောက်တက်သွားသလဲယခုမိမိတို့ဆိုင်ရာမှာကုသိုလ်ကောင်းမှုတွေပြုပြီးတော့နေကြတဲ့တရားဓမ္မတွေမှာမြတ်စွာဘုရားတည်သောကလျာဏမိတ်တာသူတော်ကောင်းကြီးနဲ့တွေ့ရလို့မို့သူတော်ကောင်းကြီးကြားလိုက်ရလို့မို့တဆင်စကားကြားလိုက်ရလို့မို့သူတော်ကောင်းကြီးရဲ့တရားတွေကသိရလို့မို့ဘယ်လောက်များမိမိတို့ဓာတ်ကံတက်သွားသလဲဒါကြောင့်ကလျာဏမိတ်တာအတွက်သူတော်ကောင်းတရားဓာတ်ခံတက်တယ်ဆိုတဲ့ဥစ္စာဟာတဝက်မကပါဘူးအကုန်လုံးတက်တယ်လို့ဆိုရမယ်တဲ့ကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်အဲ့ဒီရလေလေအမိမကောင်းအဖမကောင်းဆရာမကောင်းတဲ့သူတွေတိုးတက်ရမယ်ဥစ္စာမတိုးတက်ဖဲနဲ့အောက်ကြပြီးတော့ဓာတ်ပြက်တွေတွေ့တာထောက်လို့ရှိရင်မိကောင်းဖကောင်းနဲ့တွေ့ရတာတဲ့ဝန်းမြောက်เสียကောင်းဆရာကောင်းတမကောင်းနဲ့တွေ့ရတာတဲ့ဝမ်းသာเสียကောင်းနဲ့တဲ့ကျေးဇူးတင်เสียကောင်းတဲ့က
ကလျာဏမိတ်တော်မိကောင်းပါကောင်းဆရာကောင်းနှင့်ဖို့ပေါင်းအတ္တိမိကောင်းရှိသည်ဟုတ်တော်အဖြစ်၍ဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲ့မူဆင်းရဲသူဤကိစ္စံစားတောင်းနေ၍စေဝပေးလျက်လှုပ်ကြွေးသမှုကိစ္စစုကိုတက္ကိစ္စံကရောတိကိုချင်းသာနာတနာညာ၍များစွာပုံသေးပြုစုတတ်ပေ၏ဘုန်းကြီးကလေဒါနဲ့စပြီးတော့အလေအထလည်းရှိတယ်ဝါသနာဓာတ်ခံပါတာကိုလည်းဘုန်းကြီးကကိုအားရတခါတော့ကဘုန်းကြီးကခန့်ငယ်ငယ်ဥပဇင်းဘဝမြောက်ဘက်ကန္တာယုံကတောင်ဘက်သီလရင်6နေစီဆွမ်းစားမယ်လို့သင်္ကန်းကလေးရုပ်ပြီးတော့မှုမွားအာယုံတဲ့တာမလင်းတလင်းကလေးလာတက္ကမကြီးတယောက်ကဈေးနာမိုးစာဈေးတို့ဘာလို့သွားရောက်မယ်လို့နဲ့သူရဲ့ဈေးတောင်းကြီးကိုကျမ်းပြင်ကလေးပေါ်ချလို့သူကမရွက်နိုင်မမနိုင်ဘူးဒီခေါင်းပေါ်ရောက်အောင်မမနိုင်ဘူးသူဟိုကြည့်ဒီကြည့်နေတယ်သူပင့်ပေးမဲ့သူကိုဘုန်းကြီးလည်းနဲ့ရိပ်မိတယ်တက္ကမကြီးတော့ဈေးတောင်းပင့်ပေးမဲ့သူမရှိလို့သူကြည့်နေတာပဲငါအနာရောက်သည့်တိုင်အောင်တောင်းဈေးတောင်းပင့်ပေးမဲ့သူမရှိရင်တော့ငါတော့သွားပင့်ပေးမှပဲလို့စိတ်ကဒီလိုအောက်မဲ့ပြီးတော့ဘုန်းကြီးလည်းခတ်တုတ်ကလေးခဝေးကပဲလာခဲ့ဖိုးသူတော်လေးတယောက်ကရှေ့ကတော့ဥသူတော်ခဏလာစမ်းပါဆိုတော့ဖိုးသူတော်ကမကြားလို့လားမပင့်ကျင်လို့လားမသိဘူးသူကလည်းလွန်သွားတယ်ဘုရားပါပင့်ကျင်သေးတယ်နောက်တော့ကံအားလျော်စွာတစ်ပြင်လူတယောက်ကလာလို့လူတယောက်ကပင့်ပေးသွားတယ်ပင့်ပေးမယ်လို့လုံတော့ဘုန်းကြီးကအနာရောက်လို့သူစီခတ်ရှေးရှုသွားတာမြင်တော့အရှင်မြတ်ဒီရပြီနဲ့သူကလည်းဝန်းသာအားရလက္ခဏာနဲ့သူပါရဲ့ပြောသွားတယ်စိတ်ထဲကဒီဒုက္ခရောက်တဲ့သူကိုကူညီရတာမိသားမှာသင်္ဘောမှာလမ်းမှာသိကောင်းတာပဲလို့အဲ့လိုစိတ်ထဲကလေတတိရနေတယ်ဒုက္ခသာမိမိမျက်မှောက်ဒုက္ခရောက်သဖြင့်ပန်းတောင်မဲ့မှုဆင်းရဲသူဤကိစ္စံစားတောင်းနေ၍ဆေဝါပေးလျက်လှုပ်ကြွေးသမှုကိစ္စစုကိုတက္ကိစ္စံကရောတိကိုချင်းသာနာတနာညာ၍များစွာပုံသေးပြုစုတတ်ပေ၏ဒါအလေးထားရစီရတယ်ခုဒီဘုန်းကြီးတို့ခုကိစ္စလေးတစ်ခုပဲစဉ်းစားကြည့်စမ်းဒီတကန့်ဟာတတိထားကြတယ်ကောင်းတယ်ဆရာဝန်ကဆရာတော်ကြီးတွေသွားပြီးတော့ပင့်တချို့ဆရာတော်ကြီးများဆရာဝန်ကဆေးကုထားအသက်တော်ရွယ်တော်ကကြီးလာပြီ80တို့ဘလောက်တို့ရောက်နေပြီတဲတောင်းမှဟိုနာဒီနာမသွားခြင်းဆရာဝန်ကသွားပင့်တယ်ဆိုရင်ပဲလိုက်ရတာပေါ့ဟုတ်မယ်အလို့ပဲလို့တော်တော်တကယ်အထအကျွတ်လေးလိုက်ရတာပေါ့အဲ့ဒီမလိုက်ဘူးဆိုတဲ့ဥစ္စာစကားကိုမပြောရဘူးလိုက်ရတာပေါ့ဒီကသာဆရာဝန်ကသာအလိုက်သိဆိုတယ်ဆရာတော်ဘုရားရောကိုစားတဲ့တော်မူပါဘုရားကျင့်တတ်ပါတယ်ဘုရားနဲ့ရှောက်လို့သာဟိုကပြင်လိုက်မသားတကယ်ပဲတင်လားဘယ်လောက်များကျေးဇူးသိနေကြတော့ကျေးဇူးဟာဘယ်လောက်တန်ဖိုးရှိတဲ့တုံးဆိုတဲ့ဥစ္စာသူတော်ကောင်းတွေနေကြတော့ဒါအမတန်တန်ဖိုးထားကြတယ်တောင်ကျေးဇူးသိလို့လေနှစ်ဖန်ငါဆိုတကယ်ဆရာတော်ကြီးတွေတော်တန်တန်မလိုက်ခြင်းဘူးဘာဘူးဆိုတဲ့ဆရာတော်ကြီးတွေလိုက်မယ်တချို့တကယ်ဘယ်ချင်းကြလာခဲ့မင်းနဲ့အဲ့တော့လောကကြီးကလေသူတော်ကောင်းနေတဲ့မှာဆိုလို့ရှိရင်မေတ္တာရောကရုဏာရောမုဒိတာရောဗျမစိုးတရားတွေဟာလေအပြေးလွယ်ကူရကြတယ်တထာဝိတံသောကလိုကုံအင်းစုံလင်းပေသည့်ပညာရှိအပေါင်းသူတို့ပညာရှိအပေါင်းသူတော်ကောင်းကိုသဗ္ဗုရိတံဘဝနှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စင်ဟု၍ဒီနောက်လာမဲ့ဘဝဟာဖြစ်ရအောင်မှာဒါလေးမြန်ပို့ဝဆဆနဲ့မိမိရောနဲ့ဘာလို့နေချင်းဘာလို့နေတတ်ကြတယ်လဲခုဘဝလည်းငါပဲနောက်လာမဲ့ဘဝလည်းငါပဲပရိနိဗ္ဗာန်ဆံရမဲ့ဘဝလည်းငါပဲပရိနိဗ္ဗာန်ဆံသွားတော့မှယုံနာခသိမ့်တွေချုပ်ငိမ့်ပြီးတော့ငါပြောက်သွားတယ်သဗ္ဗုရိတံဘဝနှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စင်ဟူ၍ဝတ္တန်ဒီဘုရားသာသာပုဂ္ဂိုလ်များကလေးစားကြည်ပြုချီးမွမ်းတော်မူကြလေကုန်သတည်းဒါကြောင့်ဒီသူတော်ကောင်းဟာခုဒီမှာလာတဲ့တရားနာတဲ့သူတွေကတော့သူတော်ကောင်းကြီးပါပဲဆိုကြပါစို့ရဲ့အဲ့ဒီသူတော်ကောင်းအဆင့်မှသာ
1 နံပါတ်အဆင့်ထဲမှာလား2 နံပါတ်အဆင့်ထဲမှာလားဘယ်နေရာကြတော့ငါကနဲ့ကလေးတွန့်သေးတယ်အဲ့လိုစသည်အပြင်ရွေးချယ်ပြီးတော့ငါတော့1 နံပါတ်သူတော်ကောင်းအစ်စ်ဖြစ်ပြီးတော့ဘုရားချီးမွမ်းတဲ့သူတော်ကောင်းစစ်နဲ့မဲ့ဖို့နိဗ္ဗာန်ကိုကားပြီးတော့နေတဲ့ဓာတ်တွေပါသွားအောင်ကြိုးစားမယ်လို့အဲ့လိုဘုန်းကြီးကဖြစ်စေခြင်းနဲ့ယောတိရောငကောမူလတခံရသဖြင့်ဘဝနောင်နောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်တွင်အကျဉ်းပညာရှင်သည်ဝေစင်စေဧကံအမှန်စိတ်ထားရုပ်ဖြောင်းသောအပြင်ကတိညူသူတစ်ပါးတို့ပြုထားအပူမြတ်ကျေးဇူးကိုအထုရှိသည်၍သိလေရှိသည်၎င်းကတဝေဒီသူများပြုအားကျေးဇူးရကိုတတ်သည်မှတ်သည်ဆက်လေရှိသည်၎င်းကလျာဏမိတ်တော်မိကောင်းဖာကောင်းဆရာကောင်းနှင့်ဖော်ပေါင်းအတ္တိမိကောင်းရှိသည်၎င်းတန်လာပါတိထိုမိကောင်းလေအသေးဆွေများအမြဲမပြစီကလေရှိသည်၎င်းဟုတ်တော်အဖြစ်၍ဒုက္ခသာမိမိမြေမောက်ဒုက္ခရောက်သည်ဖြင့်ပန်းတောက်မဲ့မှုဆင်းရဲသူ၏ကိစ္စံစားတောင်းနေ၍စေဝါပေလျက်လှုပ်ကြွသမှုကိစ္စစုကိုတက္ကိစ္စံကရောတိကိုချင်းသာနာတနာညာ၍မြတ်စွာပုံသေးပြုစုတတ်ပေ၏တထာဝိဒံသောကလိုကုံအင်းဆုံးလင်းပေသည့်ပညာရှိအပေါင်းသူတော်ကောင်းကိုလို့ဘာကုံနေတော့သူများကျေးဇူးကိုသိတယ်သူများကျေးဇူးကိုစွမ်းနိုင်လို့ရှိရင်ဆက်တယ်ဆရာကောင်းတမကောင်းမိကောင်းဆွေကောင်းမိကောင်းဖာကောင်းရှိတယ်အဲ့ဒီအကောင်းတွေကိုလည်းလေးလေးနက်နက်စီကတ်တယ်ဆင်းရဲတဲ့သူကိုမျက်မှောက်တွေ့လာလို့ရှိရင်ကိုကစွမ်းနိုင်သမျှအကူအညီပေးတယ်ဟောဒီကိုရင်က၅ပါးပဲတထာဝိဒံသောကလိုကုံအင်းဆုံးလင်းပေသည့်ပညာရှိကိုသဗ္ဗူရိတံဘဝနောင်နောင်ကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စဉ်ဟူ၍ဟိုဘုန်းကြီးခက်ငယ်ငယ်တုန်းကစဉ်းစားတာတစ်ခုရှိတယ်ဒီဘုန်းကြီးဘဝနဲ့လူဘဝကိုမကြာခဏဟိုနီးနဲ့စဉ်းစားဒီနီးနဲ့စဉ်းစားအဲ့ဒီစဉ်းစားတဲ့တက်ကတနည်းစဉ်းစားတာကိုမကြာခင်ကမှပေါ်လာတယ်ဟိုရှေးတုန်းကဓာတ်ပြင်နီးနဲ့စဉ်းစားတာတွေသာပေါ်တယ်တနည်းစဉ်းစားတာကသိမကြာခင်တုန်းကမှပေါ်တယ်ဘာစဉ်းစားခဲ့မိသလဲလို့ဆိုတော့ငါဟာသာသနာပေါင်းမှနေရကောင်းမလားလူပေါင်းမှနေရကောင်းမလားဘယ်လိုအနေနဲ့နေမလဲလို့စဉ်းစားတော့ကဘာတစ်ခုပေါ်လာတော့လို့ဆိုတော့အဖြေကလေကုသိုလ်များများရတဲ့ဘဝကိုငါနေမယ်ဆိုတော့အကယ်၍များတထေးကြီးဖြစ်ပြီးတော့သို့မဟုတ်ရှင်ဘရင်ကြီးတွေဘာတွေဖြစ်ပြီးတော့လှူနိုင်တယ်ပေးနိုင်တယ်ကမ်းနိုင်တယ်စောင့်ရှောက်နိုင်တယ်ဆိုရင်လူပေါင်းနေမယ်ဒါလိုမှမဟုတ်ဘူးယဟန်ဘဝနေမှပေးကမ်းနိုင်တယ်ပို့ချနိုင်တယ်ဟောပြောနိုင်တယ်ကုသိုလ်တွေအများကြီးရမယ်ဆိုလို့ရှိရင်ယဟန်ဘဝနေမယ်အဲ့ဒါလို့ကုသိုလ်မရဘူးဆိုလို့ရှိရင်နှစ်ဘဝစလုံးငါမကြိုက်ပါဘူးကုသိုလ်ပိုရတဲ့ဘဝဟာငါနေဖို့ဘဝပါပဲလို့အဲ့ဒီတုန်းကအကယ်၍များပေါ့လေပေးလို့ကမ်းလို့မကုံနိုင်လောက်အောင်ပေါ်နေတယ်ဆိုလို့ရှိရင်မကုံနိုင်ဆိုတာငကိုရှိကမကုံနိုင်ဘူးမဟုတ်ပေမဲ့လို့မိမိရဲ့အလောက်အကိုင်းနဲ့မကုံနိုင်လောက်အောင်ကိုပေါ်တယ်ဆိုလို့ရှိရင်မှနေတိုင်းပေးပြီးတော့ပျော်ပျော်ကြီးအဲ့ဒါလိုလည်းနေမှာပဲအဲ့ဒါလိုမဟုတ်လို့ရှိရင်လည်းပဲယခုဘဝမျိုးနဲ့ပေးကမ်းလို့ပို့ချလို့ဟောပြောလို့ရေးသားလို့ဒါလိုနေရလည်းပဲဘုန်းကြီးငယ်ငယ်တုန်းကတည်းကဒီတော်ကလေးကုသိုလ်များများရတဲ့ဘဝကိုနေမယ်လို့ဆုံးဖြတ်ခဲ့ဘူးတဲ့တစ်ချိန်ရှိတယ်အဲ့ဒါမေ့နေတဲ့ဥစ္စာမကြခင်ကမှပြန်ပေါ်လာလို့ဒါလည်းငါစဉ်းစားချက်ဟာပြန်ပြီးတော့စဉ်းစားရမှာပဲလို့အဲ့လိုသဘောရတယ်ဒါကြောင့်အလုံးပုဂ္ဂိုလ်တွေလေယခုဟောလူတွေလူဘက်ကနေပြီးတကလားလူကုသိုလ်တွေအများကြီးပြုကြတက္ကဘက်ကနေပြီးတကလားတက္ကကုသိုလ်တွေအများကြီးပြုကြသာသနာကိုအများကြီးပြုကြမရှိဆင်းရဲတဲ့သူတွေကိုကိုယ့်အောက်ကရှိတဲ့ပုဂ္ဂိုလ်တွေကိုညှားကြဒါလို့ဆိုရင်ပဲဘဝနှောင်းမှာကောင်းတဲ့ကောင်းဖို့ရန်လမ်းကြောင်းတည်ထွင်တာပေါ့လို့တထာဝိဒံသောကလောကုံအင်းဆုံးလင်းပေသည့်ပညာရှိကိုသဗ္ဗုရိတံဘဝနှောင်းကောင်းတဲ့ကောင်းဖို့လမ်းကြောင်းတည်ထွင်သူတော်စင်ဟု၍ဝတ္တန္တိဘုရားသာသာပုဂ္ဂိုလ်များကလေးစားကြည်ပြုချီးမွမ်းတော်မူကြလေကုန်တည်းဒီတော့တရားဆိုတဲ့ဥစ္စာလေဘုန်းကြီးကကိုလက်လှမ်းမိတဲ့တရားကိုဟောပေးရင်လိုက်တာသဘောကျတယ်နာပြီးတော့လက်လှမ်းလဲမိရဲ့သားနဲ့မလိုက်ဘူးဆိုလို့ရှိရင်
ဒီသူတော်ကောင်းလက္ခဏာအလိုလိုချွတ်ယွန်းပါတယ်ဒီကိုယ်တိုင်ကမလိုက်နိုင်တော့အောင်မြင့်နေတဲ့တရားမို့လို့မလိုက်ဘူးဆိုရင်တော့ဒါကတော့အပြစ်မပြောတာပါဘူးယခုဘုန်းကြီးပြောတဲ့တရားကမလိုက်နိုင်တဲ့တရားမဟုတ်ဘူးလိုက်နိုင်တဲ့တရားအဲ့ဒီလိုက်နိုင်တဲ့တရားကိုပြောပါရက်ကနေမလိုက်ဘူးဆိုလို့ရှိရင်ဒီအင်္ဂါနဲ့ချွတ်ယွင်းပြီးတော့သွားလို့အလိုလိုကိုအထင်သေးစရာဖြစ်ပြီးတော့သေကံဤကြတော့အင်မတန်ကြောက်လန့်ဖြစ်ပါလိမ့်မယ်မိမိလိုက်နိုင်လို့တဲ့တရားကိုဟောတဲ့ဥစ္စာကိုနေရာတိုင်းမှာသူ့အဆင့်အတန်းနဲ့ကြည်ပြီးတော့လိုက်သွားတယ်ဆိုလို့ရှိရင်ငါဟာသူတော်ကောင်းပဲဟိုဘဝမှာတဲ့မြင့်မှာပဲလို့အဲ့လိုစိတ်တဲကဆုံးဖြတ်ချက်ချနိုင်တာဖြစ်တော့သိရမှလည်းမကြောက်ပါဘူးအဲ့ဒါကြောင့်မိမိတို့ဟာဘဝတန္တရာမှာဒီနိဗ္ဗာန်မျက်မှောက်မပြုတ်နိုင်တဲ့၍သွားရအောင်မှာဖြစ်တော့ယခုနေ့ကသူတော်ကောင်းစစ်ဖြစ်အောင်ဟာလေဒါနကိုပြုတော့လဲရိုးသားဖြောင်းမြောင်မှပြုကြငါးပါးသီလကစပြီးတော့သီလကိုလည်းပဲစွမ်းနိုင်သမျှထိမ့်ညသိမ့်ညခုခေတ်ဘာဝနာကိုလည်းပဲအားလုံးဟောပြောဆုံးမပြီးတော့နေကြတဲ့ခေတ်ဖြစ်တော့ဘာဝနာလည်းပဲမကြာခဏတတိယလို့ဟုတ်တယ်ဒီခန္ဓာကိုယ်ကြီးကမမြဲဘူးနော်တဖြည်းဖြည်းအိုးလာပြီဒီခန္ဓာကိုယ်ကြီးအိုးရဟာဘာလို့အိုးတယ်လဲအိုးရဟာသေးဖို့ရန်အိုးရပဲတဖြည်းဖြည်းသေးမှာပဲအနိစ္စခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးဟာဘလောက်စောင်းလျှောက်အိုးပြီးတကလာတဲ့ဒုက္ခခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးဟာငါကမအိုးခြင်းပဲနဲ့အိုးနေတဲ့အစိုးမရတဲ့အနှစ်သာရမရှိတဲ့ခန္ဓာကိုယ်ကြီးဒီခန္ဓာကိုယ်ကြီးဟာငါကမသေးခြင်းပဲနဲ့သေအောင်မဲ့ငါအလုံးမလိုက်နိုင်တဲ့အနှစ်သာရမရှိတဲ့အနတ္တခန္ဓာကိုယ်ကြီးအဲ့လိုစိတ်တွေကတွဲပြီးတော့ဒီခန္ဓာကိုယ်တွေကအစီအနှစ်ဖြစ်တဲ့ပါရမီတွေကိုငါထုတ်ယူလိုက်မယ်ဒီခန္ဓာကိုယ်တွေကအစီအနှစ်ဖြစ်တဲ့ဝိပဿနာဉာဏ်တွေကိုငါထုတ်ယူလိုက်မယ်ဒီခန္ဓာကိုယ်တွေကဘဝတန္တရာမှာအဆုံးသတ်မဲ့မေဖို့နိဗ္ဗာန်ရောက်ကြောင်းအကောင်းဆုံးဖြစ်တဲ့ပါရမီကုသိုလ်တွေကိုငါရအောင်ကြိုးစားလိုက်မယ်အနှစ်သာရမရှိတဲ့ခန္ဓာကိုယ်တွေကအနှစ်သာရရှိတဲ့ပါရမီကုသိုလ်တွေကိုငါထုတ်ယူလိုက်မယ်ငါရှိတဲ့ဥစ္စာတွေဟာဘယ်လိုပဲငါကသိမ့်တစ်ဖြည်းဖြည်းကုန်ခန်းရမယ်ဥစ္စာတွေအနှစ်သာရမရှိတဲ့ဥစ္စာတွေကအနှစ်သာရရှိတဲ့ပါရမီကုသိုလ်တွေမေဖို့နိဗ္ဗာန်ရကြောင်းကောင်းမြတ်သောတရားတွေကိုငါထုတ်ယူသောအပြင်လှူလိုက်မယ်တန်းလိုက်မယ်ပေးလိုက်မယ်ကမ်းလိုက်မယ်မရှိစင်းရတဲ့သူတွေညာလာလိုက်မယ်စောင့်ရှောက်လိုက်မယ်ဒါအနှစ်သာရဖြစ်တဲ့ပါရမီတရားတွေကိုအနှစ်မရှိတဲ့ဥစ္စာတွေကထုတ်ယူလိုက်မယ်ဟောတဲစိတ်ထဲကလေသူတော်ကောင်းလက္ခဏာနဲ့ညီစဉ်းစားမယ်ဆိုလို့ရှိရင်အမှန်တန်ကောင်းတဲ့ဝိပဿနာတရားတွေဟာရနေပြီအမြဲမရှိတဲ့ဒီခန္ဓာကိုယ်တည်းကမြဲတဲ့နိဗ္ဗာန်ကိုငါမြန်းရအောင်ထုတ်ယူလိုက်မယ်အမြဲမရှိတဲ့ဒီခန္ဓာကိုယ်တည်းကမြဲတဲ့နိဗ္ဗာန်ကိုမြန်းရအောင်ငါထုတ်ယူလိုက်မယ်ဆင်းရဲမကင်းတဲ့ယခုပြောရင်ဆိုရင်စဉ်းစားရင်ပဲအိုတဲ့အိုနေတဲ့သေဖို့ရန်ရှိရှုနေတဲ့ဒီဒုက္ခဒုက္ခနာကိုယ်တည်းကဒုက္ခစေဖြစ်တဲ့နိဗ္ဗာန်ကိုမြန်းရကြောင်းကောင်းမှုပါရမီကိုထုတ်ယူလိုက်မယ်အနှစ်သာရမရှိတဲ့ယခုငါကမအိုခြင်းပဲနဲ့သူကအိုးနေသည့်အတွက်ငါအလုံးမလိုက်တဲ့မအိုသင့်ပဲနဲ့အိုးနေသည့်အတွက်ကြောင့်မခိုင်မြဲသည့်အတွက်အနတ္တဖြစ်နေတဲ့အထက်ကအနှစ်သာရမရှိနေတဲ့ငါအလုံးမလိုက်ပါနိုင်တဲ့ဒီခန္ဓာကိုယ်ထဲကအနှစ်သာရဖြစ်တဲ့ပါရမီကုသိုလ်ကောင်းမှုစုကိုထုတ်ယူလိုက်မယ်လို့အဲ့လိုသူတော်ကောင်းပြီးဝိပဿနာဉာဏ်နဲ့လေအနိစ္စဒုက္ခအနတ္တဒီခန္ဓာကိုယ်ကြီးကိုတင်ပြီးတကလားဝိပဿနာကောင်းမှုများကြိုးစားပြီးတော့သူတော်ကောင်းစင်စစ်ကိုအခြေခံပြီးတကလားဘဝနောက်ကောင်းတယ်ကောင်းပြီးတကလားအဆုံးသတ်ယုံနံကိုမိမိမျက်မှောက်ပြုနိုင်အောင်နိဗ္ဗာန်မျက်မှောက်ပြုနိုင်အောင်ယခုနေ့ကထိတ်တန်းသူတော်ကောင်းဖြစ်အောင်ကိုယ်စီကိုယ်ကကြိုးစားနိုင်ကြစေကုန်တည်း